ပြောင်းလဲလာပါရှင်2019ခုနှစ်မတ်လ10ရက်တောက်ကြနေ့အရီရှင်းမြန်မာပိုင်းသတင်းစီစဉ်စတင်နေပါပြီရှင်ဒီနေ့သတင်းတွေထဲမှာတော့ဣတလီနိုင်ငံတာမန်ကြီးကအရေးခင်ဖြစ်ပွားခဲ့တဲ့ရဟင်္ဂါကျေးရွာများသို့တွားရောက်လည်လာခဲ့တဲ့တဲ့တွေ့ရွာကြံတန်းသောအခြေအနေများကြားမှာရဟင်္ဂါကြောင်းသားများ တက္ကသိုလ်အဆင့်ဝင်ခွင့်ဆောင်မေးပွဲသို့ဝင်ရောက်ဖြစ်ဆိုနေတဲ့တဲ့စားရတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျမတီတာထွန်းပါ2019ခုနှစ်မတ်လ9ရက်အင်္ဂါနေ့တွင်ဣတလီနိုင်ငံတာမန်ကြီး PR Giorgio Alibardi ကအရေးခင်ဖြစ်ပွားခဲ့တဲ့မောင်းတော်မြောက်ပိုင်းရှိရဟင်္ဂါကျေးရွာများသို့ တွားရောက်ကြေရှုလည်လာခဲ့ကြောင်းတည်င်းရရှိပါတယ်အဆိုပါတာမတ်ကြီးကသူ့ရဲ့အခွင့်အမြဲနဲ့အတူလောင်းတုံကျေးရွာအုပ်စုဆင်းသေးခြင်းကျေးရွာသို့တွားရောက်ခဲ့ပြီးရဟင်္ဂါတွေအပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုများကိုလည်လာခဲ့ပါတယ်သူ့ရဲ့ခရီးစဉ်မှာရဟင်္ဂါရွာသားများကိုနှွေးထွေစွာဖိခေါ်တွေးဆုံခဲ့ပြီးလူခဲ့တဲ့အော်တိုဘာလ9ရက်နေ့ကစပြီးတွေ့ကြုံရင်ဆိုင်နေရတဲ့အသေးအတန
Kayajang, to see Nyane, and where they are Senya, Luya can Kayajango, there's a shilling Jaja Kibare. Dab dinner jazz on Yana, Sidam Yaga, Rahiga, near the Mimia, Womayamata, but didn't take Kayajangole, shilling Jaja Kibare. Joadam Yaga, a soya homia letterga, Sayo Sadam Yane at two, Rahiga, Yadi, Yamaning a year, Lunesu, Dian Tanya, Chijang, a Totam Yago, Jata Kibare. ထို့ပြင်ရွာသားများကတမ်းမတ်ကြီးကိုနေထွေပြုံးငါးစွာအိဝက်ကြည်ပူခဲ့တဲ့အတွက်တမ်းမတ်ကြီးကကျေးဇူးတင်ကြောင်းကြေညာခဲ့ပါတယ်။ထို့နောက်လာမယ့်ရက်သက်တပတ်မှာအရေးခင်ဖြစ်ပွားခဲ့တဲ့တခြားရဟင်္ဂါကျေးရွာများတို့လည်းကျေးဇူးလေးလာရင်ညွှန်လင်းထားကြောင်းသိရပါတယ်ရှင်။၂၀၁၉ခုနှစ်မတ်လ၈ရက်နေ့ကမြန်မာနိုင်ငံတဝန်းလုံးတွင်ပြုလုပ်ကျင်းပလျက်ရှိတဲ့တက္ကသိုလ်အဆင့်ဝင်ခွင့
ခန်းစားနေရသည့်အကြောင်းမှာရဟင်္ဂါကျောင်းသားလူငယ်များတက္ကသိုလ်အစီအဝင်ခွင့်ဆောင်မေးပွဲကိုမြောက်ဖြစ်ဆိုနေကြပါတယ်မြန်မာနိုင်ငံနေပြည်တော်နဲ့ပြည်ညာရဲ့ဌာနနဲ့အောက်ရှိစာစစ်ဌာနမှာကျင်းပကျင်းပသောစေတံကျောင်းသူကျောင်းသားများအတွက်တက္ကသိုလ်အစီအဝင်ခွင့်ဆောင်မေးပွဲကိုမြို့ပေါင်း၄၀လျှောက်တွင်ဆောင်မေးဝေးဌာနပေါင်း၂၁၆ကျောင်းဌာနဝင်ရောက်ဖြစ်ဆိုသည့်ကျောင်းသားကျောင်းသူ
ဒီနေ့အထိဖြစ်ဆိုကြမှာဖြစ်ပါတယ်အဆိုပါတက္ကသိုလ်အဆင့်ဝင်ခွင့်စာမေးဝေးသည့်မြန်မာနိုင်ငံတဝမ်းလုံးရှိစီရင်ကျောင်းသူကျောင်းသားတို့ရဲ့အနာဂတ်မျှော်လင့်ချက်အတွက်အောင်မြင်ရန်ခက်ခဲသောအရေးကြီးဆုံးစာမေးဝေးဖြစ်ပါတယ်မြန်မာနိုင်ငံတဝမ်းလုံးရှိတနင်္ဂနွေလုံးအတိုင်းအတာရထွက်စာမေးဝေးကိုဝင်ရောက်ဖြစ်ဆိုနေသည့်ကျောင်းသူကျောင်းသားဦးရေခွင့်တင်းကျော်ရှိသည့်အနာ မောင်တော်မြို့နယ်ဗုဒ္ဓတော်မြို့နယ်တို့ကြားမှာရိုဟင်ဂါကျောင်းသူကျောင်းသားဦးရေခမန်းချေအဖြစ်2000ကျော်ဝင်ရောက်ဖြစ်ဆိုနေကြပါတယ်ရိုဟင်ဂါကျောင်းသူကျောင်းသားများဟာကျောင်းမတက်ရောက်နိုင်သောကြောင့်နှစ်ကြည့်သင်ယူခဲ့တဲ့အချိန်မှာအလွန်နှေးပါခဲ့ပါတယ်ဒါကြောင့်ကျောင်းသားများမှာကောင်းဝင်စွာဖြစ်ဆိုနိုင်ကြပါထို့ပြင်ဆောင်ဝေးခန်းဆောင်ရခိုင်ဆရာဆရာမများနဲ့တာဝန်ကျဝန်ထမ်းများက စာမေးဝေခမ်းမတွင်လေးပေ၎င်းကျောင်းသူကျောင်းသားများကိုမျက်နှာသာဆက်ဆံခြင်းအပြင်ခွေးကြားဆက်ဆံမှုများပြုလုပ်လျက်ရှိကြောင်းသိရှိရပါတယ်အဲ့ဒီဒေသမှာရှိတဲ့ကျောင်းသူကျောင်းသားအများစုဟာ2018ခုနှစ်အောက်တိုဘာလ9ရက်နေ့ကစတင်ပြီးနေနေရှင်းလင်းရေးကောင်းစဉ်တက်ထားတဲ့ရိုဟင်ဂါမျိုးတုံတက်ဖြတ်ရှင်းလင်းရေးကြောင့်ရိုဟင်ဂါကျောင်းသားများမှာမျှစွာထိခိုက်မျက်နှာခဲ့ရပါတယ်သို့တော်လည်းရိုဟင်ဂ
Jesu ape khe ja de arvishan pritam mya a long go athu jesu ti ma de shin jamaru arvishan ya yau myin tan ja sin sin dwe go facebook twitter ne youtube sa myin na dwe ga ni tay ya jesu na sin nei myi phit chang le a ti pye ba de shin